င်္ဂါပါရှင်2019ခုနှစ်ဇန်နဝါရီလ13ရက်မြန်မာတက္ကသိုလ်1358ခုပြသူလာပြည့်ကျော်တရက်တောက်ကြနေ့လွတ်လပ်တဲ့အာရှအသံ RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ကျွန်မဟိမဆိုပါဟုတ်ကဲ့ပါကျွန်တော်ရဲစီသူကပါဒီနေ့သတင်းတွေထဲမှာမြန်မာရဲသားအစိုးရဟာတိုင်းပြည်နေရအနှံ့ပြမှာစစ်တပ်ကလူခွင့်ရေးချိုးဖောက်နေတာကိုတားဆီးဖို့ပြက်ကွက်ခဲ့တယ်လို့ HRW အဖွဲ့ကြီးကပြောကြားလိုက်တဲ့သတင်းဥလာတမကလူ့အခွင့်အရေးအထူးကိုယ်စားလှယ်နဲ့မြန်မာနိုင်ငံလူ့အခွင့်အရေးကော်မရှင်တို့နေပြည်တော်မှာတွေ့ဆုံဆွေးနွေးတဲ့တဲ့တင်အစိုးရညဉ့်ညံရေးကော်မရှင်နဲ့အပြစ်ခတ်ရစဲရေးလက်မှတ်မထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေထိုင်းနိုင်ငံမှာတွေ့ဆုံဆွေးနွေးတဲ့တဲ့တင်အပါအဝင်စိတ်ဝင်စားစရာတဲ့တင်တွေကိုထုတ်လွှင့်ပေးမှာပါဟုတ်ကဲ့ပါကိုစီသူရေတဲ့တင်နဲ့အပြီးထုတ်လွှင့်မဲ့အစီအစဉ်တစ်ခုထဲမှာတော့လိုင်စင်မဲ့စိုင်ကယ်လိုင်စင်မဲ့ထွေလာကြီးလိုင်စင်မဲ့ရင်မောင်းဆိုရင်ပို့ပြီးဖြည့်ရှင်းရရှုပ်ထွက်လာပြီးမသိနားမလည်သူပြည်သူများနဲ့နာလာမန္တလေးတိုင်းအတွင်းမှာမောင်းနှင်နေကြတဲ့လိုင်စင်မဲ့စိုင်ကယ်တွေနဲ့ထော်လာကြီးတွေကိုလိုင်စင်ထုတ်ပေးဖို့မန္တလေးတိုင်းလွှတ်တော်အစည်းအဝေးမှာဒီကနေ့ဆွေးနွေးကြတဲ့အကြောင်းသတင်းပေးပို့ချက်မှာအပြည့်စုံကြားကြရမှာဖြစ်ပါတယ်။ဒါ့အပြင်ရန်ကုန်မြို့ကဘတ်စကားလိုင်းသစ်တွေကိုဇန်နဝါရီလ16ရက်နေ့မှာစတင်ပြောင်းလဲပြည့်စုံရမှာခရီးသွားတွေကိုကူညီမဲ့စေတနာဝန်ထမ်းတွေနဲ့ရန်ကုန်တိုင်းဝန်ကြီးချုပ်တို့တွေ့ဆုံတဲ့အကြောင်းအမေရိကန်ပြည်ထောင်စု Washington DC မြို့တော်မှာ2019ခုနှစ်အတွက် HRW အဖွဲ့လူ့အခွင့်အရေးအစည်းအဝေးခန်းစာထုတ်ပြန်တဲ့အကြောင်းနဲ့နမ်ဆန်မြို့နယ်မှာ54နှစ်မြောက်တအန်းပလောင်အမျိုးသားတော်လှန်ရေးနေအခမ်းအနားကျင်းပတဲ့အကြောင်းစတဲ့သတင်းပေးပို့ချက်တွေကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုပထမဦးဆုံးဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။မြန်မာနိုင်ငံမှာ1962ခုနှစ်အာဏာသိမ်းပွဲနောက်ပိုင်းပထမဆုံးအကြိမ်ဒီမိုကရေစီနှိကျရွေးချယ်ခံရပြီးအာဏာရလာတဲ့အရသားဆိုရဟာစစ်တပ်ကလူ့အခွင့်အရေးချိုးဖောက်နေတာတွေကိုတားဆီးဖို့ပြက်ကွက်ခဲ့တယ်လို့အမေရိကန်ပြည်ထောင်စုအခြေစိုက် HRW လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ကဝေဖန်လိုက်ပါတယ်။ Washington DC မြို့တော်မှာဇန်နဝါရီလ12ရက်မနေ့ကကျင်းပတဲ့2019ခုနှစ်အတွင်းနိုင်ငံတကာလူ့အခွင့်အရေးအစီရင်ခံစာထုတ်ပြန်ပွဲမှာအခုလိုပြောခဲ့တာဖြစ်ပါတယ်။မောင်နှော့ဒေသမှာအစိုးရလုံခြုံရေးတပ်ဖွဲ့တွေကလူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်နေတယ်ဆိုပြီးအစိုးရကံစာမှာဖော်ပြထားတာနဲ့ပတ်သက်လို့ RFA ကမေးမြန်းရမှာ HRW အဖွဲ့ရဲ့အမှုဆောင်ညွှန်ကြားမှု Canaros ကသူတို့မှာခိုင်မာတဲ့တပ်တွေအထောက်အထားတွေရှိတဲ့အကြောင်း Ranger တွေကိုနှိမ့်ကုပ်ဖို့ဒေါန်ဆန်းစုကြည်ကညွှန်ကြားဆောင်ရွက်နေတယ်လို့မဆိုလိုကြောင်းမြန်မာစစ်တပ်ပေါ်ဒေါန်ဆန်းစုကြည်ရဲ့လွှမ်းမိုးနိုင်စွမ်းဟာအကန့်အသတ်ရှိတယ်ဆိုတာကိုသဘောပေါက်ကြောင်းဒါပေမဲ့ဒေါန်ဆန်းစုကြည်ဟာစစ်တပ်က Ranger တွေပေါ်နှိမ့်ကုပ်နေတာတွေရပ်တန့်သွားအောင်သူမရဲ့ဩဇာတက္ကမကိုအသုံးပြုပြီးလှုပ်ဆောင်ခဲ့ခြင်းမရှိဘူးလို့ပြောပါတယ်။ဒါပြင်ကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်တွေကြားတိုက်ပွဲတွေပုံမပြင်းထန်လာနေကြောင်းမြန်မာအစိုးရဟာဖွဲ့စည်းပုံအရစစ်တပ်ကအာဏာချုပ်ကန်ထားမှုတရားဥပဒေစိုးမိုးရေးအားနည်းမှုခြားစားပြက်စီးနေတဲ့တရားစီရင်ရေးမန်တိုင်းစတဲ့စိန်ခေါ်မှုတွေကိုရင်ဆိုင်နေရတယ်လို့လည်း HRW အဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ခင်ဗျာ။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စယန်ဟီလီယာမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်နဲ့ဒီကနေ့တွေ့ဆုံပြီးလူ့အခွင့်အရေးဆိုင်ရာသင်ခန်းစာတွေကိုတင်ယူညွှန်းနှံ့မှာထည့်သွင်းပြဋ္ဌာန်းဖို့နဲ့လူ့အခွင့်အရေးဆိုင်ရာအသိပေးလုပ်ငန်းတွေကိုတိုင်းရင်းသားဘာသာစကားတွေနဲ့ပါရေးသားဖို့တိုက်တွန်းလိုက်ပါတယ်။ကော်မရှင်ဥက္ကဋ္ဌဦးဝင်းမြတ်ကလည်းဒုတိယတန်းမှာလူ့အခွင့်အရေးပညာပေးဆိုင်ရာတင်ယူညွှန်းတန်းထည့်သွင်းဖို့ဆောင်ရွက်နေတဲ့အကြောင်းတိုင်းရင်းသားတွေအားလုံးကြည်ကြဲပြန့်ပြန့်သိရှိနားလည်အောင်ဆောင်ရွက်နေကြောင်းပြန်လည်ရှင်းပြခဲ့ပါတယ်။လူ့အခွင့်အရေးကော်မရှင်အဖွဲ့ကိုလွတ်လပ်တဲ့အဖွဲ့အစည်းအဖြစ်ရခိုင်ပြည်နယ်ကကိစ္စတွေကိုသိကြားစုံစမ်းပြီးအစိုးရကိုအကြံပေးဖို့ကိုလည်းမစ္စယန်ဟင်းဒီကတိုက်တွန်းခဲ့ပါတယ်။မစ္စယန်ဟင်းဒီဟာဒီကနေ့အမျိုးသားပြန်လည်သင်မြေရေးနဲ့ငញ្ញန်ရေးဗဟိုဌာန NRPC နဲ့အင်းစိန်အကျဉ်းထောင်ကိုလည်းတွားရောက်လည်လာခဲ့ပါတယ်။မစ္စယန်ဟင်းဒီဟာဒီကနေ့ညနေပိုင်းမှာရခိုင်ပြည်နယ်စစ်တွေမျိုးကိုရောက်ရှိသွားပြီးတော့စစ်တွေမှာနေထိုင်တဲ့မွတ်စလင်တွေရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်တွေနဲ့လည်းသိကြားစီတွေ့ဆုံခဲ့တယ်လို့လည်းသိရပါတယ်ရှင်။တနင်္ဂနွေလုံးအပြစ်ခတ်ရစေး NCA သဘောတူစာချုပ်မှာလက်မှတ်မထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဥအောင်ကြီးဦးဆောင်တဲ့အစိုးရညဉ့်ဉန်းကော်မရှင်ကိုယ်စားလှယ်အဖွဲ့ဒီကနေ့ထိုင်းနိုင်ငံချင်းမိုင်မြို့မှာတွေ့ဆုံဆွေးနွေးခဲ့ပါတယ်။ဆွေးနွေးပွဲမှာတိုင်းဒေသလက်နက်ကိုင်တွေဘက်ကတောင်းဆိုထားတဲ့အချက်၈ချက်ကိုပြန်လည်ဆွေးနွေးကြပြီးလက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကိစ္စအပြစ်ခတ်ရစေးစောင့်ကြည့်ရေးကော်မတီ GMC မှာနိုင်ငံတကာအသိတက်တွေပါဝင်ရေးကိစ္စတွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒီစနေဘက်မှာအစိုးရဘက်ကအမျိုးသားပြန်လည်တင့်မြတ်ရေးနဲ့ညဉ့်ဉန်းရေးဘူဌာန NRPC ကဥအောင်ကြီးဦးလာမောင်ရွှေဒေါက်တာမင်းစောဦးအပြည့်ရဲ့လက်မှတ်မထိုးရသေးတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေဘက်ကနိုင်ငံရေးဆိုင်ရာညှိနှိုင်းဆွေးနွေးရေးကိုယ်စားလှယ်တွေဖြစ်တဲ့ခုဦးရယ်ဗိုလ်ချုပ်ဂွမ်မော်စတဲ့တိုင်းဒေသခေါင်းဆောင်တွေလည်းတက်ရောက်ခဲ့ကြပါတယ်ခင်ဗျာ
ရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့နယ်ဟိုချောင်းကြီးရွာတွေကိုလက်နက်ကြီးကြီးတွေကြားရောက်ခဲ့တာနဲ့ပတ်သက်လို့အစိုးရတပ်မတော်နဲ့ TNL တအန်းလုံမြောက်ရေးတပ်မတော်တို့ကကြေညာချက်အသီးသီးထုတ်ပြန်ပြီးတော့အပြန်အလှန်ဆွဆွဲလိုက်ကြပါတယ်။ဇန်နဝါရီလ12ရက်နေ့မနေ့ကလက်နက်ကြီးကြားရောက်ခဲ့တာကြောင့်လူ2ဦးသေဆုံးပြီးတော့8ဦးဒဏ်ရာရရှိခဲ့တယ်လို့ကာကွယ်ဦးစီးချုပ်ရုံးကထုတ်ပြန်ထားပါတယ်။ TNL အဖွဲ့ကလည်းတပ်မတော်ဘက်ကပြစ်ခတ်တဲ့လက်နက်ကြီးကြီးစံဖြစ်တယ်လို့သတင်းထုတ်ပြန်ပါတယ်။ဟိုချောင်းရွာမှာပညာရေးစုံကြီးပွဲတော်အတွက်အကတိုက်နေတဲ့နေရာကိုလက်နက်ကြီးကြီးကြားရောက်ခဲ့တာလို့တရနယ်လေးပြင်ကြားရေးတာဝန်ခံပိုမှုတားရေးကျော်ကပြောပါရယ်သေဆုံးသူ2ဦးမှာတဦးကအသက်9နှစ်အရွယ်ကလေးငယ်တဦးဖြစ်ပါရယ်အလားတူပဲကချင်ပြည်နယ်ဝိုင်းမော်မြို့နယ်အတွင်းကဇိုင်းအောင်ဒုက္ခသည်စခန်းမှာပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကလက်နက်ကြီးကြီးတွေကြားရောက်ခဲ့တာကြောင့်ဒုက္ခသည်2000နီးပါးတရုတ်နိုင်ငံဘက်ကိုထွက်ပြေးရမှာတရုတ်အာဏာပိုင်တွေကလက်မခံတဲ့အတွက်စတုံးမျိုးကိုတွားရောက်တဲ့လမ်းပေါ်မှာခိုလုံနေကြရတယ်လို့လည်းသိရပါပါရှင်။ကချင်ပြည်နယ်ဗမော်အချင်းထောင်မှာဖမ်းဆီးတင်းတင်းခံထားရတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး EBSDF ဘိုးကော်မတီဝင်ဦးမင်းထေကိုဒီကနေ့မိုးမောင်းမြို့နယ်တရားရုံးမှာပထမဆုံးအကြိမ်ဖြစ်ရုံးထုတ်ခဲ့ပါတယ်။ဦးမင်းထေကိုစစ်စင်ရေးကုကဲမှုဌာနချုပ်စကက21ကဘူကြီးတက်ဆွေလင်းကတရားလိုလုပ်ပြီးမတရားတင်ဆက်သွယ်မှုပုံမှာဆက်ခွန်တင်းနဲ့တရားစွဲဆိုထားတာလို့EVSDF အတွင်းရင်မှု1ဦးမြင့်ဦးကပြောပါတယ်တရားရုံးမှာအထွေထူးစစ်ဆေးတာမရှိဘဲရဲတပ်ဖွဲ့ရဲ့လုတ်ပိုင်ခွင့်ကနေတရားရုံးကိုလွှဲပြောင်းတဲ့အဆင့်ပဲဖြစ်တယ်လို့ဒီနေ့တရားရုံးကိုတွားရောက်ခဲ့တဲ့ဦးမြင့်ဦးကပြောပါတယ် EVSDF အဖွဲ့ဟာအစိုးရနဲ့တနိုင်ငံလုံးအဖြစ်ခက်ရစေး NCA စာချုပ်မှာလက်မှတ်ထိုးထားတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်ဦးမင်းဒေဟာငញ្ញញဆွေးနွေးပွဲတွေကိုတက်ရောက်နေသူဖြစ်ပြီးပြီးခဲ့တဲ့ဒီဇင်ဘာ28ရက်နေ့ကဗမော်လွယ်ကျေကားလမ်းပေါ်ကစိန်လွယ်စစ်ဆေးအကိတ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်ဦးမင်းထေအမှုကိုဇန်နဝါရီလ23ရက်နေ့မှာနောက်တစ်ကြိမ်ပြန်လည်ချိန်ဆထားတယ်လို့လည်းသိရပါပါခင်ဗျာ။မုံရမျိုးက11 media သတင်းနောက်ကိုစိုးမိုးထွန်းအသက်ခံရတဲ့အမှုကိုပြင်းပြင်းထန်ထန်အရေးယူပေးဖို့မြန်မာနယ်စပ်မှာဖြစ်တဲ့အိန္ဒိယနိုင်ငံအာတန်ပြည်နယ်သတင်းတောက်များ Foreign အဖွဲ့ GFA ကဒီကနေ့ကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။ကိုစိုးမိုးထွန်းအသက်ခံရတာဟာတရားမဝင်သက်ထုတ်လုပ်မှုတွေနဲ့မှောင်ခိုလုပ်ငန်းတွေအကြောင်းသတင်းရေးသားခဲ့တာနဲ့ဆက်ဆက်နေပြီးဒီလူတက်မှုဟာတက်မှောင်ကိုလုပ်ငန်းလုတ်ကင်တဲ့သူတွေနဲ့ဆက်ဆက်နေမယ်လို့ယုံကြည်ကြောင်းလည်းတည်ကြီးညာချက်မှာဖော်ပြထားပါတယ်။ကိုစုံမိုးထွန်းအသက်ခံရတဲ့အမှုကိုအသေးအချာစုံစမ်းစစ်ဆေးပြီးပြစ်မှုအမှန်တကယ်ကျူးလွန်တဲ့သူတွေကိုတင့်တော်တဲ့ပြစ်ဒဏ်ပေးတင်ကြောင်းဒီကိစ္စအပေါ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုတီအနေနဲ့မိသားစုအတွက်ဝင်ရောက်ကူညီဖြည့်ရှင်းပင်တင့်တယ်လို့လည်း GFP ဥက္ကဋ္ဌနဲ့အတွင်းရေးမှူးတို့ကတိုက်တွန်းထားပါတယ်ရှင်။မန္တလေးမြို့တော်စီမံသားရေးကော်မတီရဲ့ရွေးကောက်ခံကော်မတီဝင်တွေကအမရပူရမြို့နယ်ကဦးရဲမုံကိုဒုတိယမြို့တော်ဝန်အဖြစ်ဒီကနေ့ရွေးချယ်တင်မြှောက်လိုက်ပါတယ်။မြို့နယ်6ခုကရွေးကောက်ခံကော်မတီဝင်6ဦးကိုဆန္ဒမဲ့ပေးရွေးချယ်ခဲ့တာလို့စီမံသားရေးကော်မတီတွဲဖက်အတွင်းရေးမှူးဦးတက်နိုင်ထွန်းကအခုလိုပြောပါတယ်။ဒါကမဲပြီးတာမှာအမရပူရရွေးချယ်ခံကော်မတီဝင်ဦးရဲမုံက9မဲနောက်ပြီးတော့ကျွန်တော်တို့ဟိုအောင်မြင်မြို့နယ်ကဥကျော်ဆုံးအောင်က3မဲမဲရရှိပါတယ်။အဲ့မှာဦးရဲမုံကကိုမင်းနဲ့ဒီကမျိုးလုံးကအချင်းခံခဲ့ရပါတယ်။စီပင်သားရရဲ့ဥပဒေပုံမှန်14ကကြီးရဒုတိယမြို့တော်ဝန်ရွေးချယ်ရမှာမြို့တော်ဝန်ကလွဲလို့မြို့နယ်6ခုကရွေးကောက်ခံကော်မတီဝင်6ဦးအစိုးရအဖွဲ့ကတိုက်ရိုက်ခန့်အပ်ထားတဲ့ကော်မတီအတွင်းရေးမှူးတွဲဖက်အတွင်းရေးမှူးနဲ့ကျန်တဲ့ကော်မတီဝင်ပညာရှင်6ဦးစုစုပေါင်း12ဦးကမဲပေးရွေးချယ်ရတာဖြစ်ပါတယ်။ဦးရဲမဟာပြီးခဲ့တဲ့အစိုးရတက်တန်းမှာမန္တလေးမြို့တော်စီပင်သားရေးကော်မတီမှာကော်မတီဝင်9အဖြစ်တာဝန်ထမ်းဆောင်ခဲ့ဖို့သူလည်းဖြစ်ပါတယ်။ဒုတိယမြို့တော်ဝန်ဟာမြို့တော်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာအကြံပေးတာလိုအပ်ရင်ဥပဒေနည်းဥပဒေပြင်ဆင်ဖြည့်ဆွက်ပြဋ္ဌာန်းဖို့ကော်မတီကိုဥပဒေပြုတင်ပြတာနဲ့ကော်မတီဥက္ကဋ္ဌတာဝန်မတန်းဆောင်နိုင်ချိန်မှာဥက္ကဋ္ဌကိုစားတာဝန်ယူဆောင်ရွက်ပေးရမှာလည်းဖြစ်ပါတယ်ခင်ဗျာတနင်္သာရီတိုင်းတနင်္သာရီမြို့နယ်ထိုင်းမြန်မာနယ်စပ်အနီးကအေးမွန်သားလို့ခေါ်တဲ့ချောင်းချီကြီးရွာမှာရေလွှမ်းမှုမှုဖြစ်ပေါ်နေပြီးတော့ကျန်းမာရေးစောင့်ရှောက်မှုတွေလိုအပ်နေတယ်လို့သိရပါတယ်အဲ့ဒီနေရာသွာလာဆက်သွယ်ရခက်ခဲပြီးတော့အကူအညီတွေမရောက်နိုင်တဲ့အပြင်အဆက်အသွယ်ပါပြတ်တောင်နေတယ်လို့တိုင်းဒေသကြီးလှွတ်တော်ကိုစလဲဦးရဲမြင့်ဆွေကပြောပါတယ်။သူတို့နဲ့ကကျွန်တော်တို့ကဒီသူအချင်းကြီးတွေစိုးနေတယ်၊ကျမကြီးဆက်ဆောက်မှုတွေလိုအပ်နေတယ်လို့ပြောပြတာနဲ့ဖုန်းကထပ်မရဘူးဖြစ်နေတယ်ခင်ဗျာ။သူတို့ကဒီမြန်မာဖုန်းမမီဘူး၊ယူရီးယားဖုန်းပဲဆိုတော့ကိုယ်ကမှရှိတဲ့မော်ငိတ်ချိုင်းရေးဖွဲ့နဲ့ကျွန်တော်တို့ဆက်သွယ်ဖို့ကြိုးစားနေတယ်ခင်ဗျာ။အခုချိန်ဒီဆက်သွယ်မရသေးဘူးခင်ဗျာ။အဲ့ဒီရွာကိုမြန်မာနိုင်ငံဘက်ကရောထိုင်းနိုင်ငံဘက်ကပါသွားရောက်နိုင်ပေမဲ့လလုံးစဲနှစ်ဖက်စလုံးမှာရေကြီးနေတဲ့အတွက်သွာလာလို့မရပဲဖြစ်နေတယ်လို့လည်းသိရပါဗျ။တနင်္သာရီတိုင်းမှာဇန်နဝါရီလ9ရက်နေ့ကစပြီးမိုးသည်ထန်တဲ့အတွက်ကြေးရွာအတော်များများမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတာပါ။အိမ်အောင်စု140လောက်ဘေးလွတ်ရာကိုပြောင်းရွှေ့နေရတယ်လို့လည်းသိရပါဗျ။ရေဘေးဒုက္ခသည်စခန်းတွေမှာသ
ောက်သုံးရေးအကူအညီတွေလိုအပ်နေတယ်လို့လည်းသိရပါတယ်ရှင်။ JDU ZD ဘရဝံမှာလုပ်ငန်းလိုင်စင်ပယ်ဖျက်ခံထားရတဲ့ ULA Hotel အခန်း106ခန်းကို2016ခုနှစ်ဇွန်လကချမှတ်ခဲ့တဲ့မူလဆုံးဖြတ်ချက်အတိုင်းဖျက်သိမ်းဖို့တာဝန်ကြီးဝန်ကြီးဌာနကသဘောထားထုတ်ပြန်လိုက်ပါတယ်။ခွင့်ပြုချက်မရှိဘဲဆောက်လုပ်ထားတဲ့အဲ့ဒီခန်းတွေကိုဟိုတယ်နဲ့ကြီးသွားလာရေးဝန်ကြီးဌာနကလိုင်စင်ထုတ်ပေးမယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့အတွက်အခုလိုကြေညာချက်ထုတ်ပြန်တာလို့တာဝန်ကြီးဝန်ကြီးဌာနညွှန်ကြားမှုဥက္ကောင်ဆောင်ဝင်းကပြောပါတယ်။ဟိုတယ်လိုင်စင်ပိတ်သိမ်းထားတဲ့အခန်း106ခန်းကိုသက်ဆိုင်ရာဦးစီးဌာနဟိုတယ်လိုင်စင်တရားဝင်ထုတ်ပေးရန်စီစဉ်လျက်ရှိကြောင်းသတင်းရရှိသဖြင့်ဆိုပြီးတော့ကျွန်တော်တို့ကိုမေးပါတယ်ခင်ဗျာမေးတဲ့ဟာကိုကျွန်တော်တို့ကအခြေအနေလေးကိုပြန်လည်ပြီးတော့ထုတ်ပြန်တာဖြစ်ပါတယ်ခင်ဗျာယူလီဟိုတယ်ဟာသက်ဆိုင်ရာကိုခွင့်ပြုချက်မတောင်းခံဘဲတိစောက်ထားတာတက်မှတ်အမြင့်ပေထက်ပူစောက်ထားတာဟိုတယ်လုပ်ငန်းလိုင်စင်ယူမထားတာအခွန်တင်းချောင်တာတွေကြောင့်ဖျက်သိမ်းဖို့ဆုံးဖြတ်ချခဲ့တာဖြစ်ပါတယ်လက်ရှိမှာပြည်ပဖျားဘူးဧည့်သည်ကျူတင်လက်ခံထားတဲ့အကြောင်းပြချက်နဲ့အဲ့ဒီဟိုတယ်ခန်းမတွေကို3လ2ချိန်ခွင့်ပြုထားတာဖြစ်ပါတယ်ဟိုတယ်နဲ့ခီးသွွားလိုက်ဝန်ကြီးဌာနကို RFA ကဆက်သွယ်မေးမြန်းရမှာတော့ပြောရေးဆိုခွင့်ရှိသူတွေခီးသွွားနေရဆိုပြီးပြန်လည်ဖြေကြတာမရှိခဲ့ပါဘူးခင်ဗျာမလေးရှားနိုင်ငံစာတမ်းမြို့မှာမြန်မာနိုင်ငံသား5ဦးသေဆုံးခဲ့တဲ့လူသတ်မှုနဲ့ပတ်သက်လို့တန်တရားရှိတဲ့သူ15ဦးကိုမလေးရှားရဲကဖမ်းဆီးစစ်ဆေးနေတယ်လို့သိရပါတယ်။အသက်19နှစ်ကနေ58နှစ်ကြာလူ15ဦးကိုပုတ်တူးနေကခေါ်ယူစစ်ဆေးနေတယ်လို့စာလန်ကောခရိုင်ထောက်လန်းရေးဌာနအရာရှိတဦးကသတင်းနောက်တွေကိုပြောကြားခဲ့ပါတယ်။အဲ့ဒီ15ဦးထဲမှာမလေးရှားနိုင်ငံသားတွေအပြင်ဘင်္ဂလားဒေ့ရှ်အင်ဒိုနီးရှားနဲ့မြန်မာနိုင်ငံသားတချို့လည်းပါဝင်တယ်လို့ The Star သတင်းဌာနကဖော်ပြထားပါတယ်။ဒီမှုနဲ့ပတ်သက်လို့တန်တရားရှိတဲ့သူ9ဦးကိုပြီးခဲ့တဲ့သတင်းဘက်ကဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။မလေးရှားရဲတွေကပြောပြချက်အရလူသတ်မှုဖြစ်ပွားခဲ့တဲ့နောက်ခံအကြောင်းရင်းဟာမလေးရှားရောက်မြန်မာတွေအချင်းချင်းပြည်ပခါကနေဖြစ်လာတာလို့ယူဆရကြောင်းလည်းပြောပါတယ်။စာရဲမျိုးမှာဇန်နဝါရီလ5ရက်နေ့ကအလုတ်ကပြန်လာတဲ့မြန်မာနိုင်ငံသား15ဦးကိုလူအုပ်စုတစုကကားနှစ်စီးနဲ့ရောက်လာပြီးတော့တိုက်ခိုက်ခဲ့တဲ့အတွက်မြန်မာနိုင်ငံသား5ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တာလည်းဖြစ်ပါလေရှင်လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုရေဒီယိုနဲ့ရုပ်မြင်သံကြားကနေတပြိုင်တည်းထုတ်လွှင့်ပေးနေပါလေအခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးမှာပါကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စရန်ဟီလီယာမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်နဲ့ရန်ကုန်မြို့မှာဒီကနေ့တွေ့ဆုံပြီးရခိုင်ပြည်နယ်နဲ့တခြားတိုင်းရင်းသားဒေသတွေမှာလူ့အခွင့်အရေးကော်မရှင်ရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့မေးမြန်းအကြံပြုခဲ့ပါတယ်။ RFA သတင်းတောက်ကုထအာဂါကတင်ပြထားပါတယ်ခင်ဗျာ။ဒီကနေ့တွေ့ဆုံရမှာကုလသမဂ္ဂရဲ့လူ့အခွင့်အရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စရန်ဟီလီကမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်အနေနဲ့ပြည်ပကဖြစ်နေတဲ့ရခိုင်ပြည်နယ်ကိစ္စနဲ့ပတ်သက်ပြီးဆိုင်ဝန်နေဒါရီကိုပထမဆုံးမေးမြန်းခဲ့တယ်လို့မစ္စရန်ဟီလီနဲ့တွေ့ဆုံရမှာပါဝင်တဲ့ကော်မရှင်ဥက္ကရာဦးဝင်းမရကပြောပါရတယ်။အဲပထမဆုံးကတော့ပေါ့နော်ဒီရခိုင်ပြည်နယ်ကိစ္စနဲ့ပတ်သက်ပြီးတဲ့အခါမှာဆောင်ရွက်နေတဲ့ကိစ္စလေးကိုမေးမြန်းပါတယ်။ကျွန်တော်တို့အနေနဲ့ပေါ့နော်ဒါလေးကိုအကြံပေးအားဖြင့်ပြောပြပါရတယ်။ဒါအပြင်လူ့ခွင့်ကော်မရှင်ဟာတီချာလွတ်လပ်တဲ့အဖွဲ့အစည်းဖြစ်တာကြောင့်ရခိုင်ပြည်နယ်ကိစ္စနဲ့ပတ်သက်ပြီးတီချာစုံစမ်းကအစိုးရကိုအကြံပြုဖို့လဲမစ္စရန်ဟီလီကတိုက်တွန်းခဲ့တယ်လို့ဦးဝင်းမရကပြောပါတယ်။သူကတော့ဒီလူ့ခွင့်ကော်မရှင်ကလွတ်လပ်တဲ့ကော်မရှင်ဖြစ်တဲ့အတွက်ကြောင့်လို့ကော်မရှင်အနေနဲ့လည်းတီချာစုံစမ်းစစ်ဆေးပြီးတော့အကြံပြုချက်ဒီပြသင့်တယ်လို့သူကအကြံပြုပါတယ်။ဒီကနေ့တွေ့ဆုံရမှာမစ္စရန်ဟီလီကကချင်ပြည်နယ်အပအဝင်တိုင်းရင်းသားဒေသတွေမှာလူခွင့်ရေးကော်မရှင်ကဆောင်ရွက်နေတဲ့ကိစ္စတွေရှိမရှိဆိုတာလဲမေးမြန်းခဲ့ပြီးကော်မရှင်အနေနဲ့လှုပ်ဆောင်ချက်တွေကိုပြန်ရှင်းပြခဲ့တယ်လို့ဦးဝင်းမရကပြောပါတယ်။ကချင်ပြည်နယ်နဲ့ဖြစ်နေတဲ့ကိစ္စလေးတွေမှာနေပြီးတော့ကျွန်တော်တို့ကော်မရှင်ကတော်တော်စီဆောင်ရွက်တာတွေနဲ့ရှိမရှိဆိုတာမေးပါတယ်။ကျွန်တော်တို့ကလည်းဒီအချိန်မှာတော့တခြားပေါ့နော်ကျွန်တော်တို့ဒီလုပ်ငန်းတွေနဲ့ကျွန်တော်တို့လုပ်များနေတဲ့ပတ်ကြောင်လို့ဒီအချိန်မှာတော့ကချင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆောင်ရွက်တာလေးတော့မရှိဘူး။ဒါပေမဲ့အရင်တုန်းကတော့ကျွန်တော်တို့သွားရောက်ပြီးတဲ့အခါမှာကချင်ပြည်နယ်မှာဖြစ်နေတဲ့ပြဿနာနဲ့ပတ်သက်ပြီးတဲ့အခါမှာကျတော့သတင်းထုတ်ပြန်ချက်လေးတွေကျွန်တော်တို့ပြုလုပ်ခဲ့ပါတယ်။ရခိုင်ပြည်နယ်ပြည်ပခန့်နဲ့တိုင်းရင်းသားဒေသတွေကအရေးကိစ္စတွေအပြင်မြန်မာနိုင်ငံကအကျဉ်းဆောင်တွေနဲ့ရဲဘက်အလို့စခန်းတွေရဲ့အခြေအနေကိုလည်းဒီကနေ့တွေ့ဆုံရမှာဆွေးနွေးခဲ့ကြပါတယ်။ဒါအပြင်လူခွင့်ရေးဆိုင်ရာသင်ခန်းစာတွေကိုတင်ယူညွှန်းပြတွေမှာထည့်သွင်းပြဌာန်းဖို့နဲ့လူခွင့်ရေးဆိုင်ရာအသိပညာပေးလုပ်ငန်းတွေကိုတိုင်းရင်းသားဘာသာစကားတွေနဲ့လုပ်ကိုင်ဖို့ကိုပါဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ကုလသမဂ္ဂရဲ့လူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စရန်ဟီလီဟာဒီကနေ့ခီးစဉ်အတွင်းအမျိုးသားပြည်လည်တင့်မြတ်ရေးနဲ့ငြိမ်းချမ်းရေးဗဟိုဌာန NRPC နဲ့အင်းစိန်အချင်းထောင်ကိုလည်းဒီကနေ့တွားရောက်လေ့လာခဲ့ပြီးအင်းစိန်အချင်းထောင်မှာဆက်သွယ်ရေးဥပဒေပုံမှန်66ကားကြီးနဲ့အရေးယူခံထားရတဲ့
ချပကြီး အကောက်ပိုင်းရှင် 6 လပုံးနဲ့ 66 ကာကြီးနဲ့ တရားစွဲခံထားရတဲ့ 9 မျိုးရဲ့နောင်သိန်း အပါဝင် အကျဉ်းသားအချို့နဲ့လည်း တွေ့ဆုံခဲ့ပါတယ်ခင်ဗျာ ကိုထားက တင်ပြခဲ့တာပါရှင် TNL တအံပလောင်လွတ်မြောက်ရေးတက်မတော်ရဲ့ 54 နှစ်မြောက်တော်လန်ရေးနှစ်အခမ်းအနားကို ပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနမ်ဆန်မြို့နယ်က ကြီးရွာတရွာမှာ မနေ့ကကျင်းပခဲ့ပါတယ် RFA သတင်းတော်ကိုကန်သာတင်ပြပါလိုက်မယ်ရှင် ဂျန်နနီဖွဲ့ဟာ 2016 ခုနှစ်နိုဝင်ဘာလအတွင်းမူဆယ်နဲ့မုံကိုဒေသထိုးစစ်တွေကိုစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ်လေးဖွဲ့အတွင်းမှာပါဝင်တဲ့အဖွဲ့တစ်ခုဖြစ်ပါတယ်။လက်ရှိမြောက်ပိုင်းမဟာမိတ်တိုက်ပွဲတွေငြိမ်သက်နေပြီဖြစ်ပေမဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တွေတပွဲချင်းစီလှုပ်ရှားရာဒေသတွေဖြစ်တဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာတော့တပ်မတော်နယ်တိုက်ပွဲတွေ
ယ်ဒီလိုတိုက်ပွဲတွေကြောင့်ဒေသခံတွေတေဆုံးခဲ့ရတာတွေရှိခဲ့တယ်လို့ထောင်နဲ့ခြေတဲ့ဒေသခံတွေနေရာဆွန့်ခွာနေရဆဲဖြစ်ပါတယ်တိုက်ပွဲတွေနဲ့ပတ်သက်ပြီးအစိုးရရဲ့ငြိမ်းချမ်းရေးဖော်ဆောင်မှုကော်မတီနဲ့လည်းတွေ့ဆုံဆွေးနွေးနိုင်ရေးကြိုးပမ်းနေပြီးမဲ့တွေ့ဆုံဆွေးနွေးရေးအတွက်အဆင်မပြေသေးပဲဖြစ်နေတာပါဒီလိုတွေ့ဆုံဆွေးနွေးရေးအခြေအနေတွေပြတ်သွားရတာနဲ့ပတ်သက်ပြီး PSLF TNNA ရဲ့တွဲဘက်အထွေထွေအတွင်းရေးမှူးနဲ့တာပန်လာကအခုလိုပြောပါတယ်ဒီနောက်ဆုံးကတော့ဒီပြီးခဲ့တဲ့ဒီဇင်ဘာလ26ရက်မှာတွေ့ဖို့ကျွန်တော်နှစ်ဖက်စလုံးကစီမံစီစဉ်ကြရတယ်။တွေ့မဲ့လည်းတကယ်26ရောက်သွားတဲ့ခါမှာတော့ဒီကျွန်တော် Peace Commission ကသူတို့ကဒီ postpone လုပ်ဖို့ဒီရွှေ့ဖို့သူတို့ကလှုပ်လာတယ်။အဲသူတို့ပြန်သူတို့ကပဲရွှေ့လိုက်တာပါလေ။အဲဒီကနေကမှာရထွက်ရွှေ့လိုက်တာကအခုချိန်ထိပြန်ပြီးတော့တွေ့ဆုံမှုမဖြစ်သေးဘူးပေါ့။ဒါအပြင်အစိုးရငြိမ်းချမ်းရေးကော်မရှင်နဲ့တွေ့ဆုံဖို့အတွက်တက်တည်အဖြစ်တရုတ်နိုင်ငံနဲ့ UWSA ဝါအဖွဲ့ကိုပါဝင်နိုင်ဖို့မြောက်ပိုင်းမဟာမိတ်အဖွဲ့တွေကတောင်းဆိုရတဲ့အခြေအနေကိုလည်းတာပန်လာကအခုလိုပြောပြပါဗါဒ်အဓိကကတော့ဒီကျွန်တော်မြင်တာကတော့ဒီကျွန်တော်ဘက်ကတော့ဒီတစုတစ်ပေါင်းနဲ့ဒီတွေ့ချင်တယ်ဟိုပြောမစင်ပို့ပြီးတော့လည်းလိုက်ခုအောင်မလဲကျွန်တော်ဒီမြန်မာဘက်ကမြန်မာအစိုးရဘက်ကငြိမ်းချမ်းကော်မရှင်ကိုလည်းဒီအခုအထောက်ပံ့ပေးတယ်နဲ့ဗောလေအထမပင်းနဲ့သူတစ်ဖက်တစ်ဖက်ချင်းလိုက်တွေ့နေတဲ့အချိန်လေးပို့ပြီးကုန်တယ်အလုပ်လည်းပို့ပြီးတော့ကြန့်ကြာနိုင်တယ်ဆိုတော့ကျွန်တော်လက်ဖက်စုံတပြိုင်တည်းတွေ့လိုက်တဲ့အချိန်ဟိုအလုပ်လည်းပို့မြန်ဆန်တယ်ဟိုကျွန်တော်ဘက်ကလည်းလောက်ရတယ်ပို့ပြီးစင်ပြေတယ် RCSS နဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေအတွက်လည်းတိုင်းသားချင်းချင်းမလိုလားအပ်တဲ့ပြဿနာတွေမဖြစ်ပွားစေဖို့အတွက်အများဆုံးတွေ့ဆုံဆွေးနွေးနိုင်အောင် TNNA အနေနဲ့နီးလန်းရှာစူးစမ်းသွားမယ်လို့လည်းတာပန်လာကပြောပါတယ်2015ခုနှစ်ကစပြီးရှမ်းပြည်နယ်မြောက်ပိုင်းဒေသအတွင်းမှာ TNNA နဲ့တပ်မတော်တို့တိုက်ပွဲတွေပြင်းထန်လာခဲ့တာဖြစ်ပါတယ်2016ခုနှစ်အတွင်းမှာဆိုရင်တော့အကြိမ်900လောက်ထိရှိခဲ့တယ်လို့လည်းသိရပါတယ်အခုရက်ပိုင်းအတွင်းမှာလည်းနမ်ဆန်မြို့နယ်အတွင်းမှာတပ်မတော်နဲ့ TNNA တပ်ဖွဲ့တွေတိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပါတယ်ခင်ဗျာ RFI ရုပ်မြင်သံကြားစီစဉ်လေးကို HSS7 ဂျူဒူနဲ့ New Skies ဂျူဒူတွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါတယ်တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်စီစဉ်လေးကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းစီစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ် RFI မြန်မာပိုင်းအစီအစဉ်လေးကိုထုတ်လွှင့်နေတာပါရန်ကုန်မြို့ကဘက်စကာလိုင်းတက်တွေကိုဇန်နဝါရီလ16ရက်နေ့မှာစတင်ပြောင်းလဲပြီးဆွဲတဲ့အခါပြည်သူတွေအခက်အခဲမရှိအောင်ကုညီမဲ့စေနာဝန်ထမ်း300ကျော်ကိုဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကရန်ကုန်တိုင်းအစိုးရအဖွဲ့ရုံးမှဒီကနေ့တွေ့ဆုံစကားပြောခဲ့ပါတယ်။ RFA သတင်းတော့ကုတန့်စင်ဦးကတင်ပြထားပါတယ်ခင်ဗျာ။ရန်ကုန်မြို့တွင်ပြည်ဆွေးနေတဲ့မထသရဲ့ရှင်လိုင်း300ကျော်ကိုဇန်နဝါရီလ15ရက်နေ့မှာရက်ဆိုင်မှာဖြစ်ပြီး16ရက်နေ့ကစကရှင်လိုင်းအသစ်62လိုင်းနဲ့စတင်ပြည်ဆွေးမှာဖြစ်လို့လိုင်းကားစီးနေမဲ့ပြည်သူတွေအခက်အခဲမရှိအောင်ကုညီမဲ့စေနာဝန်ထမ်းတွေကိုဒီကနေ့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကတွေ့ဆုံပြီးရှင်းပြတာဖြစ်ပါတယ်။လက်ရှိပြေးဆွဲနေတဲ့မထသရဲ့မြူရင်းဘတ်ကားတွေကိုဇန်နဝါရီလ15ရက်နေ့ကစပြီးမထသရဲ့တစိတ်တွေအပြီးခွာမှာဖြစ်ကအစ်စ်ပြေးဆွဲမဲ့တစိတ်တွေကိုကတ်မှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကအခုလိုရှင်းလင်းပြောကြားခဲ့ပါတယ်။ဒီကကျွန်တော်တို့အားလုံးက15ရက်နေ့ညနေ15ရက်16ရက်နေ့ညနေမှာဒါကျွန်တော်တို့ကုညီပေးမှုတွေကိုစကြားမှာဖြစ်ပါတယ်။15ရက်နေ့ညနေမှာဘယ်သူတွေကိုကုညီရမလဲဆိုရင်ရေမောင်းတွေ၊ရေနောက်တွေ၊ကားတွေကိုကျွန်တော်တို့ပြောင်းအောင်ဖြစ်ပါတယ်။ဒီကနေ့တွေ့ဆုံပွဲကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်အဖွဲ့နဲ့ပြင်ပအဖွဲ့တွေပြင်ရန်ကုန်မှာရှိတဲ့တက္ကသိုလ်ဘောင်းဆောင်ကကျောင်းသားလူငယ်တွေ300ခန့်လောက်လာရောက်ခဲ့ပြီးစေတနာဝန်ထမ်းလုပ်ဖြစ်တဲ့အကြောင်းကိုစီဝါရေးတက္ကသိုလ်တက်တရနှင့်အကြောင်းသူမက်နန်းဖြူစင်တန်းကအခုလိုပြောပါတယ်။ဘောနောက်ဖွဲလာပြီးတော့စင်ရတာကောက်တယ်။ပြီးလို့ရှိရင်ဒီဘူလက်တရလုပ်ချင်းချင်ပေါ့နော်ဘယ်လိုမျိုးအခြေအနေစုတွေရနိုင်လဲ။ပြီးတော့ဘယ်လိုမျိုးဘူလက်တရလုပ်ရမလဲဆိုတာပြောပြတယ်။ကျောင်းသားတွေဘက်ကစေတနာဝန်ထမ်းလုပ်ဆောင်ပေးမဲ့အဖွဲ့ကောင်းဆောင်မညင်ညက်မိကလည်း
စီတနာဝင်နဲ့လောက်ကြမဲ့အပေါ်အခုလို့ပြောပါတယ်ဒီမှာကကျွန်တော်တို့ပါတာကအများစား ego ကပါမယ်နောက်ပြီးတော့ရန်ကုန်တက်တူပါတယ်နောက် WYDU ပေါ့နော်နေပညာတက်တူပါမယ်နောက်ပြီးတော့တခြားဆေးနှစ်တို့အဲ့လိုမျိုးနတ်စင်ဒီသူနာပြုတက်တူပေါ့နော်အဲ့ဒီအကြောင်းနေရာလည်းပါပါတယ်ရှင်သူတို့ကအခုဆိုလို့ရှင် volunteer လုပ်ဖို့တော်တော်ကြီးဆရာတက်တန်တယ်နောက်ကိုမျိုးနယ်မှာကိုဘာတာဝန်ယူနိုင်မယ်ဆိုပြီးတော့လည်းပြီးတော့ဘယ်အချိန်ကနေဘယ်အချိန်ထိဆိုတာအစသူတို့အကုန်လုံးအခုဆိုရင်စီးရည်ပေးနေကြပြီသူတို့ intern ဆရာတက်တန်ပြီးတော့လာပြီးတော့ကူညီပေးကြပါကျောင်းသားများအဖွဲ့လွတ်တော်အဖွဲ့နဲ့ပြင်ပအဖွဲ့တွေအားလုံးအင်အားထောင်ချီကနေကားလမ်းကြောင်းတွေရဲ့အမှတ်တိုင်တွေမှာခီးသွွားပြည်သူတွေကို၅ရက်တိတိကူညီပေးကြမှာဖြစ်ပါတယ်။ထပ်မံရောက်ရှိလာမဲ့စေတနာဝန်နဲ့လှုပ်ဆောင်ခြင်းသူတွေကိုဇန်နဝါရီလ14ရက်နဲ့15ရက်မှာလဲမြို့တော်ခမ်းမရှိကဗန္ဓုလပန်းချံမှာမနက်7နာရီကစတင်ပြီးစည်ရင်းကောက်တာဆက်လက်လှုပ်ဆောင်သွားမှာလို့သိရပါတယ်ခင်ဗျာ။ကိုတန့်စင်ကိုတင်ပြခဲ့တာပါရှင်။မင်္ဂလေးတိုင်းတွင်းမှာမောင်းနေကြတဲ့လိုင်စင်မဲ့ဆိုင်ကယ်တွေနဲ့ထော်လာကြီးတွေကိုဒေတာရင်းလိုင်စင်ရအောင်ဆောင်ရွက်ပေးဖို့တိုင်းဆိုးရကိုတင်ပြသွားမယ်လို့မန္တလေးတိုင်းလျှက်စစ်စွန်းရင်းစောက်လုပ်ရေးဝန်ကြီးဦးစာနေအောင်ကဒီကနေ့ပြောလိုက်ပါတယ် RFA သတင်းနောက်မဝေမာထွန်းတင်ပြပါလိမ့်မယ်ရှင်မန္တလေးတိုင်းငဇွန်မြို့နယ်အတွင်းမှာရှိတဲ့လိုင်စင်မဲ့ဆိုင်ကယ်တွေနဲ့ထော်လာကြီးအစည်းအဝေးနှစ်သိန်းကျော်အတွက်ဒေတာရင်းလိုင်စင်တွေချထားပေးဖို့အစီအစဉ်ရှိမရှိကိုငဇွန်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စိုးနိုင်ကတိုင်းလွှတ်တော်မှာမေးမြန်းခဲ့တာဖြစ်ပါတယ်ဥပဒေနဲ့အညီစီကံတကြသွာလာနိုင်ဖို့ငဇွန်မြို့နယ်ကဒေသခံတွေရဲ့တောင်းဆိုချက်အရလွှတ်တော်ကိုမေးခွန်းမေးမြန်းခြင်းဖြစ်တယ်လို့ငဇွန်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စိုးနိုင်ကပြောပါတယ်လိုင်စင်မဲ့ဆိုင်ကယ်လိုင်စင်မဲ့ထွေလာကြီးလိုင်စင်မဲ့ရင်မောင်းဆိုရင်ပို့ပြီးဖြည့်ရှင်းရရှုပ်ထွက်လာပြီးမသိနားမလည်သူပြည်သူများနစ်နာလာပါတယ်။သို့ပါသောကြောင့်ဥပဒေနဲ့အညီစီကံတကြသွာလာနေတိုင်းလောက်ကင်တက်စီရန်အပြင်သွာလာရင်းမှာအနောက်ချက်မရှိစိတ်အေးချမ်းသာစွာသွာလာရောင်းဝယ်နိုင်ကြစေရန်နှင့်နိုင်ငံတော်အခွန်ဘဏ္ဍာရရှိစေရေးအတွက်လိုင်စင်မဲ့ဆိုင်ကယ်များလိုင်စင်မဲ့ထွေလာကြီးများနဲ့လူလိုက်တဲ့များကိုဒေတာရင်းလိုက်တဲ့ပြုလုပ်ပေးရန်အစီအစဉ်ရှိပြီလို့တွတ်တော်ဥက္ကရာကြီးမှတစ်ဖြင့်ဒေတာကံများကိုသာတိုင်းဒေတာကြီးဆိုရာဘေးမြန်းတည်ရပါမယ်ဒီမေကွန်းနဲ့ပတ်သက်ပြီးဒေတာရင်းလိုင်စင်ချထားပေးဖို့တင့်မတဲ့ကိုတိုင်းဒေတာကြီးအစိုးရအဖွဲ့ထံတင်ပြသွားမယ်လို့မန္တလေးတိုင်းလျှက်စစ်စွမ်းရင်နဲ့စောက်လုပ်ရေးဝန်ကြီးဦးစာနီအောင်ကပြန်လည်ဖြေကြားခဲ့ပါတယ်လက်ရှိဆိုင်ကယ်ဈေးကွက်ထဲမှာလိုင်စင်မဲ့မော်တော်ဆိုင်ကယ်တွေဟာလိုင်စင်ဘိန်းတွေထက်ထဝက်ကျော်လောက်ဈေးနှုန်းသက်သာနေပြီးနယ်မြို့တွေမှာအများဆုံးအသုံးပြုနေတယ်လို့သိရပါတယ်။မန္တလေးတိုင်းအတွင်းမှာတော့လိုင်စင်ချထားပေးတဲ့ဆိုင်ကယ်အရေအတွက်ဟာ15သိန်းကျော်အထိရှိနေပြီလို့သိရပါတယ်ရှင်။အရာဖီမြန်မာပိုင်းအစီအစဉ်တွေကိုထုတ်လွှင့်နေတာပါအမေရိကန်ပြည်အစုအခြေစိုက် HRW လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ရဲ့2019ခုအတွက်နိုင်ငံတကာလူ့အခွင့်အရေးအစီရင်ခံစာထုတ်ပြန်ပွဲကို Washington DC မြို့တော်ကအမျိုးသားစာနယ်ဇင်းအသင်းမှာဇန်နဝါရီလ12ရက်နေ့မနေ့ကကျင်းပခဲ့ပါတယ်ဒီခမ်းနားကိုတွားရောက်တင်ယူခဲ့တဲ့ RFA ဝိုင်းတော်သားဦးကမောင်စုကပေးပို့ထားတာပါခင်ဗျာဒီနေ့ Washington DC မှာကျင်းပတဲ့ HRW လူ့အခွင့်အရေးစောင့်ကြည့်ရေးအဖွဲ့ရဲ့2019ခုနှစ်နှစ်ပတ်လည်အစည်းအဝေးစာထုတ်ပြန်ပွဲမှာမြန်မာနိုင်ငံမှာမောင်တော်ဒေသမှာလူမျိုးတုံးတပ်ဖြတ်မှုတွေပေါ်ပေါက်နေတယ်လို့ဖော်ပြထားပါတယ်ခင်ဗျ I would like to know about the ethnic cleansing in Burma. Don Aung San Suu Kyi government repeatedly denied that there's no ethnic cleansing. How do you get that information? ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ RFA ကအဲလိုပေါ်ပြဖို့အတွက်အချက်လက်တွေဘယ်လိုရရှိခဲ့သလဲဒါရီယာခိုင်လုံရဲ့လားစသဖြင့်မေးမြန်းခဲ့ပါတယ်ခင်ဗျာ RFA ကအခုလိုမေးမြန်းခဲ့တာကို HRW အဖွဲ့ရဲ့အမှုဆောင်ညွှန်ကြားမှု Mr. Kenneth Rhodes က So we are able to conduct our own investigations you're absolutely right that there are certain parts of the country which it's very difficult to gain access toand as a result we have to be in touch through ma khai long ne a thaut tha ri shi ba de da zin sin mit de blo ya de so da aw do tu thop pho pyo so nai chan ma shi ba bu dai mae khai long ne a che let de a mya yi tu ro ya shi tha ba de a da pyin maung daw de ta ni ya khai pi de wo thwet pi la ka de di dukkha the de ye di yin na bwa ya ko dai pyo so jet de wo le tu ro ya shi tha ba de lo pyan le phye cha ka ba de khmyar but whatever the calculation it is deeply disappointing because here is a woman whowho has enormous stature. ဒေါ်ဆန်းစုကြည်ဟာလူအခွင့်အရေးနဲ့ပတ်သက်လာရင်ဩဇာတိတ်ကမကြီးမားလှသူဖြစ်ပြီးကမ္ဘာလုံးကသူ့နောက်ကနေမမမမရပ်တည်ခဲ့ကြတာပါ။ဒါပေမဲ့သူအခုအာဏာရလာခဲ့ချိန်မှာတော့
အပြင်းထန်ဆုံးနှိပ်ကွပ်ခံနေရတဲ့ရိုဟင်ဂျာတွေအတွက်ရပ်တည်ခြင်းမရှိတာကိုကျွန်တော်တို့သိပြီးစိတ်ပျက်မိပါတယ်လို့ဖြေကြပါတယ်။ဒီကနေ့ထုတ်ပြန်တဲ့ဒီ HR လို့အဖွဲ့ရဲ့အရှင်ကန်စာအဖွဲ့မှာတော့ဥရောပနဲ့အမေရိကန်ပြည်ထောင်စုမှာအခုအာဏာရလာတဲ့ခေါင်းဆောင်တွေကြောင့်ကမ္ဘာတဝန်းလူအခွင့်အရေးအခြေအနေတွေပိုပြီးအန္တရာယ်ရှိလာနေပြီလို့ဖော်ပြထားပါတယ်ခင်ဗျာ။အဲဒါပြင်ဒီနေ့ထုတ်ပြန်တဲ့ HRW လူအခွင့်အရေးကာကွယ်စောင့်ရှောက်ရေးအဖွဲ့ရဲ့2019ခုနှစ်နှစ်ပတ်လည်အရှင်ခန်းဆောင်မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့အဆိုအရဟာ1962ခုနှစ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းခဲ့ပြီးနောက်ပိုင်းပထမဦးဆုံးဒီမိုကရေစီနီးကျအုပ်ချုပ်ခွင့်ရတဲ့အဆိုအရဖြစ်ပါတယ်လို့ဖော်ပြထားပါတယ်။ဒါမှလည်းဒီအဆိုအရကအခက်အခဲတွေအများကြီးစိန်ခေါ်မှုတွေအများကြီးနဲ့ရင်ဆိုင်နေရပါတယ်တဲ့။အဲ့ဒီအခက်အခဲတချို့ကဘာတွေလဲဆိုရင်ဖွဲ့စည်းပုံအရစစ်တပ်ကအာဏာချုပ်ကင်ထားမှုတရားဥပဒေစိုးမိုးမှုအားနည်းခြင်းနဲ့အကျင့်ပြချစားနေတဲ့တရားစီရင်မနိုင်နေပါပဲလို့လေ HRW ကကြေညာလိုက်ပါတယ်ခင်ဗျာဒီကနေ့ Washington DC မှာကျင်းပတဲ့ HRW လူအခွင့်အရေးစောင့်ကြည့်ရေးအဖွဲ့2019ခုနှစ်နှစ်ပတ်လည်အစည်းအဝေးသာထုတ်ပြန်ပွဲကိုသတင်းဌာနတွင်လည်းလူအခွင့်အရေးစိတ်ဝင်စားသူပြည်သက်စုစုပေါင်းတရာခန့်တက်ရောက်ခဲ့ပါတယ်ခင်ဗျာ HRW အဖွဲ့ရဲ့အစည်းအဝေးသာထုတ်ပြန်ပွဲအကြောင်းဥက္ကမအောင်စိုးတင်ပြခဲ့ရပါရှင်အလားတူပဲHRW အဖွဲ့ဟာရခိုင်ပြည်နယ်မောင်နှောဒေသကရိုဟင်ဂျာမွတ်စလင်တွေအပေါ်မြန်မာအစိုးရလုံခြုံရေးတပ်ဖွဲ့ဝင်တွေကလူအခွင့်အရေးချိုးဖောက်တာတွေရှိခဲ့တယ်ဆိုတဲ့ဆက်ဆွဲချက်တွေနဲ့အတူတပ်သေးထွက်ဆိုပြောကြားခဲ့တဲ့ရုပ်သံဗီဒီယိုမှတ်တမ်းတစ်ခုကို2016ခုနှစ်ဒီဇင်ဘာလစတုတ္ထဘက်ကထုတ်ပြန်ခဲ့ပါတယ်။ RFA ဝိုင်းတော်သားကိုကျော်မင်းထွန်းကအဲ့ဒီဗီဒီယိုကနေကောက်နှုတ်တင်ပြပါလိမ့်မယ်ရှင်။ဒီဗီဒီယိုကို HRW အဖွဲ့ကြီးကဒီဇင်ဘာ22ရက်နေ့နေစွဲနဲ့ထုတ်ပြန်ခဲ့တာဖြစ်ပြီးလူခွန်ရေးချိုးဖောက်ခံရတဲ့ရိုဟင်ဂျာမွတ်စလင်အမျိုးသမီးတဦးနဲ့အမျိုးသားနှစ်ဦးရဲ့ထွက်ဆိုချက်တွေပါဝင်ပါတယ် HRW ရဲ့အဆိုအရဒီဗီဒီယိုတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံကောက်ပဇားမြို့မှာဒီဇင်ဘာ3ရက်နဲ့4ရက်နေ့တွေကတွေ့ဆုံမေးမြန်းခဲ့တာလို့သိရပါတယ်ပထမဆုံးရခိုင်ပြည်နယ်ကြက်ရိုးပြင်ရွာမှာလုံခြုံရေးတပ်ဖွဲ့တွေဝင်ရောက်စီးနှင်းတာကိုကြုံတွေ့ခဲ့ရတဲ့ကာဆင်ကအခုလိုပြောပြပါတယ်ဝီလာရှူရဒင်ဂလီယာရင်မီလီတရီဟာရဒွေလီပထမဆုံးနေ့မှာစစ်တပ်ကရွာထဲဝင်လာပြီးလောက်ချာနဲ့ပြစ်မိတွေရှို့ပါတယ်တချို့တပ်ဖွဲ့ဝင်တွေကအိမ်တွေကိုမိရှို့ပါတယ်တချို့ကတော့အိမ်တွေထဲဝင်ပြီးဝင်ရောက်ဖျက်ဆီးခဲ့ပါတယ်ရေခတ်ချောင်းခွာဆုံရွာမှာလုံခြုံရေးတပ်တွေဝင်ရောက်တာကိုကြုံတွေ့ခဲ့ရတဲ့ရိုဟီမာကဖိုလမာရမဇေဂူလီပရပရမတ်ဂျေပထမဆုံးယောက်ျားတွေကိုတနက်နေ့ပြစ်ပါတယ်သူတို့ကိုလက်နောက်ပြန်လက်ထိတ်ခတ်ထားပါတယ်သူတို့နေပူကြီးထဲမှာအတင်းမတက်ရခိုင်းပြီးဝါးဖြာတွေကိုကြိုးပေါ်မှာတင်ပါတယ်ပြီးတော့ဓာတ်စီလောင်းပြီးမိရှို့ပါတယ်သူတို့ဟာကလေးတွေကိုဓားတွေနဲ့ခုတ်ပြီးမိတွေကိုပြစ်ထည့်ခဲ့ပါတယ်ရိုဟီမာကပြောတော့တာကျေယိုးပြင်ရွာမှာလုံခြုံရေးတပ်တွေဝင်ရောက်တာကိုကြုံခဲ့ရသူနောက်တစ်ယောက်လို့ဆိုရဲကျမကတော့မလစ်တီရာရေဘုန်းနော်ရဟောတဲ့ဘိုင်ရဲ့သူရာဟိုနေဗီဒီယိုနော်ဒါကြီးပဲအိမ်ထဲမှာလုံခြုံရေးတွေကညီမတွေနဲ့မိန်းမတွေကိုထွက်မသွားနဲ့မိန်းမတွေကိုဘာမှမလုပ်ဘူးလို့ပြောပါတယ်ယောက်ျားတွေအားလုံးထွက်သွားပြီးမိန်းမတွေကြံရစ်ခဲ့ပါတယ်ကျွန်တော်တို့ယောက်ျားတွေက9ယောက်ပါအစွန်ကန်ထဲမှာအုံနဲ့တွေပုံပြီးပုံနေကြပါတယ်စစ်သားတွေမမြင်အောင်ပုံတာဆိုပေမဲ့ကျွန်တော်တို့ကစစ်သားတွေကိုမြင်နေရပါတယ်လို့ကျမကပြောတော်တာဖြစ်ပါတယ်ကျေယိုးပြင်ရွာသားကာဆင်ကငုတ်တူအားအဲ့တရာဂုတ်နဲ့လည်းလာရကူလီရဒီလကြတဲ့ရှိလမ်းတမ်ပနမတားရီအိမ်ထဲကထွက်လာပြီးပြစ်ကြတော့ကျွန်တော်တို့လေကုန်းထဲမှာပုံနေပါတယ်သူတို့ကမိမတွေကိုစပင်ကနေဆွဲခေါ်လာတာပါမိမတွေရဲ့အဝတ်အစားနဲ့လုံကြီးတွေကိုဆွဲချွတ်ပါတယ်လေပင်ကိုတက်နှင်းကြပါတယ်ပြီးတော့ရှင်မီးတွေနဲ့ဘော်လီတွေကိုဖယ်ပြီးခြံထဲမှာပဲအတ္တမပြုခြင်းကြပါတယ်လို့ကာဆင်ကပြောသွားတာပါကျေယိုးပြင်ရွာသားဂျမားကတော့ဘော်ဂူလီရမာယာဖွန်ဒါဆာညာညာဆမာယာဘောကိုယ်လာစားတော့ဒူဝမိမနဲ့ကိုတခါလဲတတ်လိုက်ပါတယ်တယောက်ကမသေးပါဘူးမသေးတဲ့မိမကိုသူတို့အတ္တမပြုခြင်းကိုစူးစမ်းပါတယ်အဲ့ဒီမိမကအသေးချင်ဆောင်းနေတယ်အတ္တမချင်းပြီးသူတို့ထွက်သွားကြပါတယ်ပြီးတော့နောက်ထပ်မိမသွင်းရောက်ကိုတတ်ဖြတ်ခဲ့ပါတယ်လို့ကျွန်မကပြောတော့တာပါချက်ရိုးပြင်ရွာသားကာဆင်ကတန်ဟာဂရုံကိုကြည့်တဲ့ဟန်တယ်လားဘောရုံကိုကြည့်တဲ့ဟန်တယ်လားနဲ့လဲကျွန်တော်မိမကိုသူတို့ဘာတွေလုပ်တယ်လဲဆိုတော့ရင်ညွန့်ကိုတတ်နှက်နဲ့ပြစ်ပါတယ်ကြီးစံကသူ့ရင်ညွန့်ကိုမှန်သွားပါတယ်အဲ့ဒီအချိန်ကလေးကလည်းပွေ့ချီထားတာဆိုတော့ကလေးလည်းတည်သွားပါတယ်ကျွန်တော်ကလေကုန်းထဲမှာပါအကုန်မြင်နေရပါတယ်လို့ကာဆင်ကပြောသွားတာပါဒါတွေကတော့မောင်တော်ဒေသကမွတ်စလင်တွေပေါ်လူခွေချိုးဖောက်နေတဲ့အကြောင်း HR လူအဖွဲ့ကထုတ်ပြန်တဲ့သက်သေခံဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုတွေမှာပြောဆိုထားသူတွေအဖြစ်အပျက်တွေနဲ့ပတ်သက်လို့ RFA ကတီးခြားအတည်ပြုနိုင်ခြင်းမရှိပါဘူးခင်ဗျာမြန်မာအစိုးရနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ယုံသတင်းထုတ်ပြန်ရေးအဖွဲ့ကတော့မောင်တော်ဒေသနေအိမ်မိရှုဖြစ်စီမှုကြမ်းဖက်မှုနဲ့အာဓမပြုခြင်းမှုတွေဟာလောက်ကျန်ဆွဆွဲချက်တွေသာဖြစ်တယ်လို့ညှင်းဆိုထားပါတယ်ခင်ဗျာဒီညအတွက်ရုံမြန်တန်ညာစီစဉ်တွေကိုဒီမာရင်ရနာတော့မှာဖြစ်ပြီးရေဒီယိုစီစဉ်တွေကိုဇက်တိုက်ထုတ်လွှင့်တော့မှာဖြစ်ပါတယ်ရှင်
်